တော်ကလေးတက္ကသိုလ်ကောင်းမွန်ခန့်ချုပ်ဒေါက်တာရောက်လို့ဖြစ်ပါတယ်ကျွန်တော်ဒီကလေးတက္ကသိုလ်ကို2021စက်တင်ဘာလမှာဟာခတက္ကသိုလ်ရဲ့ပြောင်းရွှေ့ပြီးတာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်ကျွန်တော်စတင်ရောက်ရှိခြင်းနဲ့ရောက်ရှိတဲ့ကာလကစပြီးကလေးတက္ကသိုလ်ဝင်ထဲမှာတက်ဖွဲ့တစ်ဖွဲ့ဆွဲထားရှိပါတယ်၎င်းတက်ဖွဲ့ကကျွန်တော်တို့ကြောင်ရဲ့လုံခြုံရေးနောက်ပြီးကျွန်တော်တို့ရေရှိရမြင့်တစားမှာရှိတဲ့ဂိမာကြီးလုံခြုံရေးနဲ့သူတို့ရမယာကပါတီလည်းနဲ့ကြီးတက်ဆင်ပြီးတော့ပြစ်ကူပေးနေတာလောက်ရတဲ့တာဝန်တွေကိုကျွန်တော်တွေးရပါတယ်အဲ့တော့ဒီ26ရက်နေ့မနေ့ဖြစ်ပွားခဲ့တဲ့ဖြစ်စဉ်မှာကျွန်တော်တို့မနေ့4နာရီလောက်ထဲကစပြီးနှစ်ဖွဲ့တက်ဖွဲ့တွေတက်ခဲ့တီတူဖြစ်ပွားတယ်ဆိုတာတွေးရပါတယ်ကျွန်တော်တို့အထူးသဖြင့်ဇလန်လီအဆောင်သားမှာတိကတ်မှုတွေများတဲ့အတွက်အဆောင်ထဲမှာရှိတဲ့ကလေးတွေကိုအပေါ်ဘက်ကနေအောက်ထပ်ကြောင်းရွှေ့နေထိုင်ဖို့ကြိုးစားခဲ့ပါတယ်ဒါပြင်ဝင်တဲ့အရာတွေကလက်လက်မီယာအိမ်တွေကိုလက်လှမ်းပြီးတော့ထိခိုက်ပျက်စီးမှုရှိအောင်တော့လုံခြုံတဲ့နေရာမှာပုံကုန်တွေကိုညွှန်ကြားခဲ့ပါတယ်ဒါပေမဲ့9နာရီကျော်လောက်ထိတိုက်ပွဲကမရပဲနဲ့ပုံမူပြီးပြစ်ခတ်မှုများလာတဲ့အတွက်ကျွန်တော်တို့တွေစောက်ဦးရံဆုံးခါကိုစဉ်းစားနေတဲ့အချိန်မှာပဲဒေါ်လာကြီးတပ်ဖွဲ့တွေအကြောင်းနဲ့ရောက်လာပြီးတော့ကျွန်တော်တို့စောင်းနေဝင်တဲ့အင်အားတွေနောက်တစ်ခါကျွန်တော်တို့တောင်းကျွန်တော်တို့ရဲ့ဝင်တဲ့များပေါ့တော့ဒီအားလုံးကိုသူတို့ခေါ်ဆောင်ပြီးတော့ဘေးကင်းအောင်ထွက်ဖို့တော့ညွှန်ကြားတဲ့တွေကျွန်တော်တို့အားလုံးလိုက်ပါပြီးတော့ထွက်ခဲ့ရပါတယ်အဲ့ဒီခါမှာဒီအပြင်ဘက်နော်ဒီဆံမကြောက်နိုင်တဲ့နေရာတွေမှာဟိုကျွန်တော်တို့တွေကိုစူးစီးပြီးတော့ခေါ်ဆောင်သွားပါတယ်အဲ့တော့ကျွန်တော်တို့အားလုံးအခုရောက်ရှိနေတဲ့နေရာမှာဘီကင်လုံခြုံစွာနဲ့ထိခိုက်ဒဏ်ရာရမှုလည်းမရှိပါဘူးနောက်ဒီတပ်ဖွဲ့တွေကစာရေးတောင်းပြီးလုံနေထိုင်ရေးကိုအားလုံးစီစီပေးပါတယ်အထူးသဖြင့်ပြောကြားလိုတာကတော့ကျွန်တော်တို့ရဲ့ဝန်ထမ်းမိသားစုများကျောင်းသူကျောင်းသားများအားလုံးတက်ဆိုင်ရာမိဘများနော်စီပြသားချင်းများစိတ်ပူနေမှာဖြစ်တဲ့အတွက်အားလုံးစိတ်မပူဖို့ကျွန်တော်ဒီနေရာနေပြောကြားခြင်းဖြစ်ပါတယ်အထူးသဖြင့်ဒီနေ့မနေ့ကစပြီးကျွန်တော်တို့ကျောင်းသူတချို့ကိုပြန်လည်ပြီးပို့ဆောင်ပေးတယ်ဆိုတာသိရှိရပါတယ်။ကျန်တဲ့သူတွေလည်းမကြပြီကာလမှာတော့ပြန်လည်ရောက်ရှိရကြမှာပါလို့ပြောကြားလိုပါတယ်။ကလေးတက္ကသိုလ်တွင်စစ်တပ်ကတက်ဆွဲပြီးပမောက္ခချုပ်ဆရာဆရာမကျောင်းသားကျောင်းသူများကိုလူသားတိုင်းလှုပ်ထားခဲ့ PDF ကဆရာဆရာမကျောင်းသားကျောင်းသူများကိုကဲထုတ်ပြီးပြန်လည်ပို့ဆောင်ပေးနေဟုကလေးတက္ကသိုလ်ပမောက္ခချုပ်ဒေါက်တာယောဟန်ထွန်းအသိပေးကြေညာစကိုင်းတိုင်းကလေးတက္ကသိုလ်တွင်စစ်တပ်ကလက်နက်ကြီးများတပ်ဆင်ပစ်ခတ်တဆွဲနေခဲ့ပြီးလက်ရှိတွင်ပြည်သူ့ကာကွယ်ရေးတပ်များကတက္ကသိုလ်ပမောက္ခချုပ်အပါအဝင်ဆရာဆရာမများကျောင်းသားကျောင်းသူများကိုဘေးကင်းရာကဲထုတ်ကာပြန်လည်ပို့ဆောင်ပေးနေကြောင်းကလေးတက္ကသိုလ်ပမောက္ခချုပ်ဒေါက်တာယောဟန်ထွန်းကအသိပေးကြေညာပြောဆိုလိုက်ပြီးကလေးမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကရန်ကုန်ခေတ်တည်တင်းဌာနထံသို့ပေးပို့လာသောဗီဒီယိုအသိပေးကြေညာချက်တွင်ကလေးတက္ကသိုလ်ပမောက္ခချုပ်ဒေါက်တာယောဟန်ထွန်းကယင်းသို့အတိပေးပြောဆိုလိုက်ခြင်းဖြစ်သည်ဖေဖော်ဝါရီလ26ရက်နေ့နံနက်4နာရီအချိန်ကလေးတက္ကသိုလ်တွင်တက်ဆွဲထားသောစစ်တပ်နှင့် PDF တပ်များတိုက်ပွဲဖြစ်ပွားခဲ့ကြောင်းနံနက်9နာရီအချိန်တိုက်ပွဲပုံမူပြင်းထန်လာသည့်အတွက်ကျောင်းသားကျောင်းသူများဝန်ထမ်းများဆရာဆရာမများကကလေးတက္ကသိုလ်ကိုစွန့်ခွာရန်ပြင်ဆင်နေကြခြင်းပြည်သူ့ကာကွယ်ရေးတပ်များရောက်ရှိလာပြီးတိုက်ပွဲအတွင်းမှဘေးကင်းရာသို့ကယ်ထုတ်ခေါ်ဆောင်သွားကြောင်းကလေးတက္ကသိုလ်ပမောက္ခချုပ်ဒေါက်တာယောဟန်ထွန်းကပြောဆိုသည့်တို့ရတွင်အကြံဖက်စစ်ကောင်စီကကလေးတက္ကသိုလ်ပမောက္ခချုပ်ဆရာဆရာမများနှင့်ကျောင်းသားကျောင်းသူများကို PDF တပ်များကဖမ်းဆီးသွားသည်ဟုမဟုတ်မမှန်လောက်ကျက်ဝါဒဖြန့်တရင်များစွာထုတ်ပြန်ဖြန့်ဝေလျက်ရှိသည်ကိုတွေ့ရှိရသည်